အားလုံးမင်္ဂလာပါအဲကျွန်တော်တို့ဒီနေ့ကတော့ product review လေးလုပ်ပေးမှာဖြစ်ပါတယ်ဆိုတော့ဒီနေ့ကသွားတိုက်စီပေါ့နော်သွားတိုက်စီမျိုးကို product review လုပ်ပေးမှာဖြစ်ပါတယ်ဆိုတော့နာမည်ကတော့ပါလဲဆိုတော့ American favorite or care pro health ပေါ့နော်ဒီသွားတိုက်စီနဲ့ပတ်သက်ပြီးကျွန်တော်တို့ sponsor တွေယူထားခြင်းမရှိပါဘူးဒါကတော့ကျွန်တော်ဒီ honestly ပေါ့နော်ကျွန်တော်တို့မြင်တဲ့အတိုင်းကြုံတွေ့ရအတိုင်းပဲသူရဲ့လိုအပ်ချက်တွေကောင်းတဲ့ချက်တွေကိုကျွန်တော်များများတက်တာပြောပေးမှာဖြစ်ပါတယ်အဲ့လိုဆိုတော့ဒီကောင်ကတော့ရထားတော့သူကပမာထုတ်လဲဆိုတော့ America မှာထုတ်တယ်လို့ရထားတယ်ဖြန်တာတော့မြန်မာပြည်ပါเนาะဖြန်တယ်အခြားဒီ medium country တခုကနေတော့ဖြန်တာပေါ့เนาะဖြစ်တာတော့ပုံများတယ်အဲ့လိုဆိုတော့မအုပ်ဆုံးတော့ရထားတော့သူကတော့အကုန်လုံးအတွက်ပေါ့เนาะ benefits ကတော့ခုနှစ်ခုရှိတယ်ပေါ့เนาะဒီ gingivitis လို့ခေါ်တဲ့တပုံးရောင်နာတွေ bleeding gums နော်တပုံးသွေးထွက်တာတွေ stain တွေပါပျောက်တယ်လို့သူရထားတယ်ကွန်ဂျိုးရော coffee ဂျိုးရောပေါ့နော်သူဖြက်ရဖြက်လို့ရတဲ့ဂျိုးတွေပျောက်တယ်ပေါ့နော်တချီခေပျောက်တယ်နော် cavity တွေတော့ပိုးပေါက်ရှိရဆိုရင်လည်းတိုက်လို့ရပါတော့တော့ပေါ့တယ်တကယ်တမ်းတော့ပေါ့နော် cavity လို့ရေးရဆိုရင်ဒါ it's not accurate ပေါ့နော်တော့ပိုးပေါက်ဖြစ်သွားတဲ့ဟာကိုကျွန်တော်တော့အပိုးပေါက်ကိုပြန်ဖြည့်လို့မရအောင်ဒီကောင် irreversible ပြန်ပြီးတော့ပြန်ဖြည့်ပြန်ဖြည့်လို့ရတဲ့နည်းတနည်းပဲရှိပါလဲဆိုတော့တော့ဖားတဲ့နည်းနဲ့ပဲဖြည့်လို့ရတယ်အဲ့လိုဆိုတော့လို့တော့တပုတ်တော့တဲ့ချိန်မှာဒီလို cavity လို့ရေးထားရဆိုရင်တော့ဒါကြောညာချင်းတစ်ခုပဲပေါ့နော်ကျွန်တော်တို့လက်ခံထားတယ်။ဒါမှန်ကန်တဲ့အရာတော့မဟုတ်ဘူး။နောက်ကတာတက်ဆိုတော့ဒီကြောက်တွေပေါ့နော်ကြောက်တွေအဲဒီတချီပေါ့နော်။နော် enamels ကဒီသွားရဲ့ကျွေလောပါကျွေလောနှူးညံ့နေဆိုရင်လည်းဒါကိုတုံးလို့ရတယ်လို့သူရေးထားတယ်။ကတွင်းနဲ့ဆိုရဲဆိုရင်လည်းအဲတုံးလို့ရပါတယ်။ကျွန်တော်တို့သူ့အနံ့ကိုခုနနန်းကြည့်ပြီဆိုတော့ဟုတ်တယ်။နောက်ဆုံးတစ်ချက်ကတော့ကျွန်တော်လည်းလက်ခံတယ်။ဒါမွေးတယ်တော်တော်သူ minty flavor ဖြစ်တယ်ဆိုတော့ active fresh ဆိုတော့ဒါတော့ general ခြုံပြောမယ်ဆိုရင်တော့ဒီသွားတဲ့ဆေးကတော့သူက it's a fresh ဖြစ်တယ်ဆိုတော့ဒီ green nut ဆိုတော့ဒီနန် green nut နဲ့ပတ်သက်ပြီးတော့ကို sensitive ဖြစ်တဲ့လူတွေဆိုရင်တော့တရားက it's a good toothpaste ပေါ့နော်သွားတဲ့ဆေးကောင်းတယ်အဲ့ဒါချားဟာရင်းနဲ့ပတ်သက်လာရင်တော့ကျွန်တော်နည်းနည်းလေးပြောပြရလဲရှိတယ်ပေါ့နော်ကောင်းပါတယ်ကောင်းတဲ့ဟာလည်းရှိတယ်မကောင်းတဲ့ဟာလည်းရှိတယ်ဆိုတော့ဒါချင်းချင်းမျိုးပဲလို့ရအောင်ပေါ့နော်ပါလို့လဲဆိုတော့ကျွန်တော်နောက်ပိုင်းလဲကျွန်တော်သွားတဲ့ဆေးအမျိုးစုံကျွန်တော်ဝယ်ပြီးတော့စမ်းကြည့်မှာပေါ့နော်စမ်းကြည့်ပြီးတော့သူပြောထားတဲ့ information နဲ့လက်တွေ့ကြမှကြပါเนาะသူကနောက်တစ်ခုကလေကျွန်တော်အနေနဲ့ကျွန်တော်အခက်ခဲဖြစ်တာပေါ့เนาะကဲကဲတစ်ခုဖြစ်တာပါလဲဆိုတော့သူ့ရဲ့ website ကိုဒီမှာအာ message ရလက်တွေ့ရတဲ့အတိုင်းပဲ oracareallstar.com ကိုကျွန်တော်သွားကြည့်ရရှာတယ် website မရှိဘူးအဲ့ဒါနဲ့ကျွန်တော် VPN ခံပြီးတော့နောက်တစ်ခါထပ်သွားတယ်အဲ့လိုလည်းမင်းရဘူး website ကမရှိတာလား IP address ကမရှိတော့ဘူးတဲ့เนาะအဲ့လိုဆိုတော့မင်းဆိုလည်းရှားလို့ရရင်ကျွန်တော်ကိုအဲဒီပြောပြပေးပါဘောเนาะကျွန်တော် comment section ပဲဖြစ်ဖြစ်ဒီအောက်မှာเนาะပြောပြပေးပါကျွန်တော်ကရှားလို့မတွေ့ဘူးဘောเนาะကျွန်တော်အဲနောက်ဆုံးကျွန်တော်မှတွေ့လဲဆို shop.com မှာတွေ့တယ်ဒီမှာပြရဒီ online shopping ဒီ website မှာတွေ့တယ်ဒီလိုမျိုးပုံစံတူဘောเนาะပုံစံတူအဲ့မှာလဲသူကဘာ information မရမြေထားဘာပဲရေးထားလဲဆိုတော့ဒီမှာ तू ဘာအတွက်ကောင်းလဲဆိုတာတွေပဲ तू ရေးထားတယ်ပြီးအထက်မှာဘာ ingredients အောင်မရေးထားအောင်နောက်တစ်ခုကျွန်တော်အနေနဲ့မကြိုက်ဘူးเนาะမကြိုက်လို့ဆိုမကြိုက်လို့ပဲကျွန်တော်ရှင်းရှင်းပဲပြောလိုက်တော့မယ်ဘာမကြိုက်ဘူးလဲဆိုတော့ तू ကဒီမြန်မာလို label ကတ်ထားတယ်အဲ့မှာတော့ဘာရေးထားလဲဆိုတော့ fluoride မပါဘူးလို့ तू ပြောထားတယ် fluoride မပါဝင်ပါလို့ရေးထားတယ်အဲ့လိုဆိုတော့ကိုကဒီမှာကတော့ဘာလဲဆိုတော့remineralization ဆိုတော့တွားကိုခုနပြောရဲကြွေလောက်ကိုပြန်ပြီးတော့ remineralize ဆိုပြန်ပြီးအသစ်ပြန်လဲဖြစ်လာအောင်တွားကိုလှုပ်ပေးရဲဆိုတော့တွားကြွေလောက်ပြန်ဖြည့်ပေးရဲလို့သူပြောထားပြီးတော့တွား fluoride မပါဘူးဆိုတော့နှစ်ခုကအသေးပဲကပြောင်းပြန်ဖြစ်နေတယ်။အဲ့လိုဆိုတော့ fluoride ပါမှသာလျှင်ကျွန်တော်တို့ဘာလုပ်ပေးလို့ရမှာလဲဆိုတော့ remineralize လုပ်ပေးလို့ရမှာဖြစ်ပါတယ်။အဲ့လိုဆိုတော့ဒီမှာနည်းနည်းလေးကြွားကြတဲ့ဟာလေးတခုတော့ရှိရပါတော့။အဲ့လိုမျိုးဟာလေးတော့ကျွန်တော်ရေးမိတယ်အဲ့ဆိုတော့တကယ်ပြန်ကြည့်ရကျ ingredients ကိုပြန်ကြည့်ရင်ကျတော့ပါတယ် fluoride ကဒါ percentage ဘယ်လောက်ပါလဲဆိုတော့သူမရေးထားဘူးကျွန်တော် website ကိုလည်းကျွန်တော် access လုပ်လို့မရတော့ကျွန်တော်အနေနဲ့သူကဘယ်လောက်ပါလဲ fluoride ဘယ်လောက် ppm ပါလဲဆိုတော့ကျွန်တော်ပြောလို့မရဒါပေမဲ့ဒီမှာတွေ့ရတဲ့အတိုင်းပဲ mixture တွေ့ရတဲ့အတိုင်းပဲ sodium monofluorophosphate ဆိုတာဒါ fluoride ပဲเนาะအဲ့လိုဆိုတခြားဟာတွေကတော့တွားတဲ့ဆေးမှာပုံမှန်ပါနေကြတာတွေပဲเนาะ calcium carbonate sorbitol เนาะ sodium lauryl sulfate เนาะဒါတွေအကုန်လုံးကတော့ it's a cookie cutter ပေါ့เนาะဒီတွားတဲ့ဆေးတွေမှာပါတဲ့chemical ဒီ formula ပဲပေါ့နော်နောက်တစ်ခုကကြတော့တခြားဟာကကျွန်တော်ဘာပြောစရာရှိလဲဆိုတော့ကြားရဲ့ caution စီ directional use စီဒါတော့ normal ပဲဒါနေ့ဘယ်နှကြိမ်တိုက်ရမလဲဘယ်လိုသတိထားပြီးတိုက်ရမလဲပေါ့နော်
ဆောင်းနေအောင်ကလေးဆိုရင်ပဲစီလောက်ပဲမနတ်တိုင်ရမှာပေါ့နော်โอเคပက်ကောင်းနေဟာလေးလည်းပြောအောင်ပေါ့နော်ကောင်းနေဟာပက်ကေ့ချင်းကတော့လုံးဝကောင်းနေပေါ့နော်ဟိုရိုးတရေကြည်လန်နေနေဖလက်ရှိဖြစ်တယ်အရာကလည်းတက်တောက်လေးဖြစ်တယ်နော်ဒီမှာအရာတက်တောက်လေးဖြစ်တော့ရိုးတရေကြည်လန်ကောင်းနေပေါ့နော်ဝေးခြင်းသလိုဖြစ်သွားမယ် ထဲမှာပါတဲ့ကင်မီကယ်ဖလိုရိုက်ကလည်းပါတယ်ဒါပေမဲ့ဖလိုရိုက်ဘယ်လောက်ပါလဲတော့မသိဘူးဒါပေမဲ့ဒီကျွန်တော်အနေနဲ့ပေါ့ကျွန်တော်ထင်တာတော့ဒီသွားတိုက်ဆေးကဟိုတော့ fresh ဖြစ်ဖို့အတွက်ပဲအဓိကပေါ့နော် ဟိုသူ့ဝက်ဘ်ဆိုက်ကိုလည်းကျွန်တော်ရှာလို့မတွေ့ဘူးထဲမှာပြင်ပြင်ဘယ်လောက်ပါလဲလဲရှာလို့မတွေ့ဘူးဘာမှကျွန်တော်ရှာလို့မရတာဒီရာနဲ့ပတ်သက်ပြီးတော့အဲ့ဒါဆိုတော့ဒီကလေးကျွန်တော်အများမတွေ့ကျွန်တော်ရှာလို့မတွေ့ရပဲဖြစ်ရင်ဖြစ်မယ်တကယ်လို့မိတ်ဆွေတို့ရှာလို့တွေ့ရဆိုရင်ကျွန်တော်ညွှန်ပေးပါကျွန်တော်ပြန်ဖတ်ကြည့်ပါမယ်အဲ့ဒါဆိုတော့ဒါကတော့အခုပေါ့နော်ကျွန
আর ঠিক মাপ না কমার একটা তাই এসে পারে প্যাকেজিং নিবারে গণ ইটস ইটস ভেরি গুড বা না প্যাকেজিং বাই নিবারে গণ কমে ঠেউ জি মে সো ইনলে ঠে মা সিল লো থার না পে থার ওকে ঠে গো পঞ্চি লামে Swipe it up, she yam. Tara to paste bona. Okay. Hello, sir. Do you cost car of bona? I am my idea, my bow. See the yanji get him on bow. Okay, hello, sir. Major in Nero. That don't think I'm a don't think I'll look you enough. Don't we ever? Time me bono, general name of Bao, do I thought I see you don't my label, our moody, oh my pin, go at that, just go at needed to go at the green, clean people, the fresh people, the Niara, Nene, the inner suit, they met up on what go at, don't you know, so you know. Doma, Gomar, and I may go at the yellow, the fluoride will be me a lure, the pony, my you do a gown season, eh? The music, whitening, do a lay. Go at Dongjane, so you know. Ta are a general in there, general, so you know, general dome. To get a general fresh, but not fresh piece in there, the green dance in there, fresh piece in there, so you know. Don't you dome, damn it. Oh, tabby, the jar functions is in a lure, so you know, the gong up. General, you chama, my hope out. The jar has, you know, good only about it. Little sort of. Oh. Lord, I see the general made you about it. 就让弟弟老就能不要被他了吧，那我继续面对吧。